တနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ်လက်မှတ်ရေးထိုးထားတယ်။တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေရဲ့ NCA အကောင့်ထဲပုံမှုဆိုင်ရာမူပေါင်းညှိနှိုင်းရေးအဖွဲ့အစည်းအဝေးဒုတိယမြောက်နေ့ကိုယနေ့ဇူလိုင်လ2ရက်နေ့နက်နက်ပိုင်းကကျင်းပခဲ့ပါတယ်။အဆိုပါအစည်းအဝေးမှာ SCAS EAO ညှိနှိုင်းရေးအဖွဲ့ခေါင်းဆောင်ဗိုလ်မှူးကြီးဆိုင်ငင်ကပြည်သူ့ငြိမ်းချမ်းရေးညီလာခံ27ရာစုပင်လုံစတုဒ္ဓအစည်းအဝေးကိုကိုဗစ် -19 ကပ်ရောဂါကာလအခြေအနေအောက်မှာကျင်းပရမှာဖြစ်လို့ညီလာခံအခင်းကျင်းကိုပြောင်းလဲကျင်းပဖို့ရှိရလို့ပြောပါရယ်အခုလိုပြောင်းလဲကျင်းပဖို့ရှိပေမဲ့အားလုံးလက်ခံတဲ့ညီလာခံရလက်ရရှိရေးအတွက်အစုအဖွဲ့အသီးသီးအလွှာအသီးသီးကကိုယ်စားလှယ်တွေစုံစုံညီညီတက်ရောက်နိုင်ရေးကြိုးပမ်းစီစဉ်ဆောင်ရွက်သွားဖို့လိုအပ်တယ်လို့အစည်းအဝေးမှာပြောကြားခဲ့ပါရယ်ဒါပြင်ပြည်အောင်စုငြိမ်းချမ်းရေးညီလာခံ27ရာစုပင်လုံစတုဒ္ဓအစည်းအဝေးကိုဩဂုတ်လအတွင်းကျင်းပဖို့သဘောတူရထားပြီးဖြစ်တာကြောင့်အချိန်မီကျင်းပနိုင်ရေးကြိုးပမ်းဆောင်ရွက်သွားမှာဖြစ်ပြီး2020အထွေထွေရွေးကောက်ပွဲပါဝင်ရှင်ပြိုင်မှုပြင်ဆင်ထားတဲ့နိုင်ငံရေးပါတီအတွက်ကြိုတင်ပြင်ဆင်ချိန်အလုံးလောက်ရရှိဖို့ထက်သွင်းစဉ်းစားရမှာဖြစ်တယ်လို့နောက်ခွန်ဆက်စကားမှာထက်သွင်းပြောကြားခဲ့ပါသည်ယခုပြင်ဆင်မှုအကြိမ်မြောက်အစိုးရနဲ့ SCAS EAO ညှိနှိုင်းအစည်းအဝေးကိုဇူလိုင်လ၄ရက်နေ့အထိဆက်လက်ကျင်းပသွားမှာဖြစ်ပါတယ်။